အားလုံးမင်္ဂလာပါ။ကျွန်တော်ချိုင်းနီတီချီမှာကိုတူပါ။လေရောင်ရှမ်းလို့လည်းပါတယ်။ကျွန်တော်ဒီနေ့အားလုံးကိုဟန်ယီတီဆန်ချက်တီနီယခအဲ့တော့ဟန်ယီစာအုပ်နံပါတ်3၊ဟန်ယီနံပါတ်ဟန်ယီနံပါတ်စာအုပ်3ရဲ့ဒီအခန်းနံပါတ်6ကိုကျွန်တော်ရှင်းပြပေးတော့ပါမယ်။ဟုတ်။လာ။我们开始吧。那所以ကျွန်တော်စလိုက်ရအောင်။第一啊，书法，书法。书法ဆိုတော့ကျွန်တော်စုတ်တန်ရေးသားနည်းကိုပြောပါတယ်အဲ့တော့ကျွန်တော်တရုတ်နိုင်ငံတော့ကိုရီးယားနိုင်ငံတော့ကစုတ်တန်လေးရင်းနဲ့ဒီစာရေးကြတယ်ပေါ့နော်သူကလက်ရေးအရန်ကိုလှတယ်စုတ်တန်နဲ့ဒီလက်ရေးအဲလှတဲ့သူကအရန်ကိုပေါ့နော်လက်ရေးကရန်လှတယ်ဆိုရင်သူ့ဒီမှာဒီကျွန်တော်တို့လောကိစ္စအဲဟိုဘယ်လိုပြောကျွန်တော်တို့တခါတည်းတရုတ်နိုင်ငံမှာဆိုရင်ဒီဟိုသူတို့နှစ်သက်ရောက်ပြီဆိုရင်ဒီဟိုမှာသူကောင်းကြီးမင်္ဂလာဟောက်တဲ့ကောင်းကြီးမင်္ဂလာစာသားလေးတွေကိုအိမ်မှာချိန်ထားလေးရှိတယ်စာရဲ့ပိစားနဲ့ပြေပါနဲ့ရေးပြောပေါ့အဲ့လိုမျိုးစာလေးရေးလို့ဆိုရင်ဒီလက်ရေးလှတဲ့သူစီကိုတွားပြီးတော့အဲ့လိုအပ်ကြတယ်ပေါ့နော်တို့နိုင်ငံမှာဆိုရင်အဲ့လိုမျိုးသူကဒီစုတ်တန်လေးရင်းနဲ့လက်ရေးလှအောင်ရေးနိုင်တာအရန်ကိုပညာသားပါပါတယ်ရှူဖာဆိုတာအဲ့ဒါမျိုးစုတ်တန်နဲ့စာရေးတာတော့ပြောတာပါအဲ့တော့ရှူဖာစုတ်တန်စာရေးတာနည်းတိရကွန်ဖူကွန်ဖူဆိုတော့အားလုံးသိပါတယ်ကွန်ဖူကိုပြောပါမယ်ကျွန်တော်ကွန်ဖူနဲ့အတိုင်းချကြရမှာเนาะကျုပ်ကိုင်းတယ်မှာအရင်တွေ့ပြီးတဲ့ကွန်ဖူလို့ခေါ်ရတယ်အဲ့ဒါကိုတီဆန်းရှန်ဝမ်ရှန်ဝမ်ဆိုတာကျွန်တော်ဆန်ဆိုတာအပေါ်တက်တာလေတက်တယ်ဝမ်ဆိုတာအင်တာနက်အဲ့တော့ရှန်ဝမ်ဆိုတာကျွန်တော်အင်တာနက်သုံးတာလိုင်းမော်တက်ခဲ့အဲလိုင်းမော်တက်တာအင်တာနက်သုံးတာအဲ့ဒါကိုရှန်ဝမ်လို့ပြောပါတယ်ရှန်ဝမ်အင်တာနက်သုံးသည်လိုင်းမော်တက်သည်ဒီစ high ဆိုတာတော့stay at ya na stay နေတော့မယ်လို့သဘောရပါတယ်။တခါတည်းကျနေသေးတယ်ပေါ့နော်။ဥမာထမင်းစားပြီးလားဆိုရင်မစားရသေးဘူး။မသွားရသေးဘူး။မလုပ်ရသေးဘူး။ဩအဲ့လိုမျိုးသေးဆိုရယ်စလုံးနဲ့လည်းပြောတယ်။ stay ပေါ့နော်နေတော့မယ်ဆိုတဲ့သဘောမျိုးပါ။ hi ။ tiu shan zhi shan zhi ဆိုတာဘာဘယ်လိုပြောရမလဲ။တစ်တာလို့ခဏမျိုးပေါ့နော်။ဟို jaffa တွေအဲ့လို bulb တွေပေါ့နော်။အဓိကတော့ bulb bulb ပါ။အင်္ဂလိပ်လိုဆိုရင် bulb bulb ဘယ်လိုမျိုးအဲ့ထည့်လို့ရတဲ့တက်တာဖြစ်ပါပြပေါ့နော်အဲ့လိုခါမျိုးအဲဟိုပါလေစကူဘုံလိုခါမျိုးတခြားအမျိုးမျိုးကပုံမျိုးမျိုးပဲဘုံလိုပဲပြောလို့ရရပေါ့နော်အဲ့လိုရှန်ချ်တိလျို့ရွယုတ်ဖင်းရွယုတ်ဖင်းကရွဆိုတာနေယုတ်ဆိုတာအသုံးပြုတယ်ဖင်းဆိုတာကျတော့ဒီပစ္စည်းကလေးအဲ့တော့ရွယုတ်ခြင်းဆိုတာပြောချင်တာတော့နေ့စဉ်သုံးပစ္စည်းလေးကျွန်တော်နေ့စဉ်အသုံးပြုနေတဲ့ပစ္စည်းလေးတွေအများကြီးရှိတယ်အော်ကျွန်တော်ဝက်စားရင်းအင်ကြီးဝက်တယ်အဲအင်ကြီးဝက်တယ်ဖက်နက်စီးရယ်အော်တခါတကြဒီမင်းကြီးဆိုအလှပြင်းတယ်အဲ့ဒါမျိုးကျွန်တော်တနေ့သုံးနေရနေ့စဉ်သုံးပစ္စည်းအများကြီးရှိတယ်အဲ့ဒါဒီအားလုံးကိုရွယုံဖြင့်နေ့စဉ်သုံးပစ္စည်းများလို့ခေါ်တယ်ရွယုံဖြင့်တချီထင်းထင်းဆိုတာချိုတော့အချိုရတာကိုပြောတယ်တိပါစွန်းစွန်းဆိုတာထင်းရဲ့အစံချက်ပဲချင်တော့စွန်းစွန်းကချင်တယ်တိကျ音乐音乐是 music 的表达吧但是第一段 music 的表达是声词声词阿鲁迪瓦的声词是这个龙牛表达 vocabulary 的表达 new vocabulary 的这个龙的声词这个龙牛表达今天我们会翻译一下声词的翻译一下吧声词所以句子句子是我家的表达吧今天我们会各个去哪？哎，想我去哪？哎，想我去吃啥？啊，你我家里个喏。啊，十一拒绝是我家里个了。十二课文，课文个的报啥吧？这种啥子呢？你那报啥的？快家嘞，课文报啥？十三大家，大家是吧？阿龙，嗯，大家好，阿龙明白吧？嗯，大家阿龙。十四开心，开心是吧？ပြောရွှင်တာကိုပြောချင်တာ။ Wo hen kai xin. ဂျင်တရား Wo hen kai xin. ကျွန်တော်ဒီနေ့အရန်ကိုပြောနေတယ်။အာကောင်းရှိလို့ခေစားတကူရှိလို့ပြောကြခေစားတကူရှိလို့ပြောနေတယ်။အဲ့ဒါမျိုးပေါ့နော်။ level ခီးသွားတာပြောဖို့ကောင်းလဲ။ kai xin ပြောရှင်နေ။ဟောင်းဒါဆိုရင်ကျွန်တော်နောက်တစ်ခေါက်ရှင်းပြမယ်။ shu fa ဆိုတာစုတ်တန်ရေးတာနီ။ kung fu ဆိုတာ kung fu ။ shan wan internet သုံးသည် line မော်တက်သည်။ hai ဆိုတာသေးတယ် stay ။ shan ji shan ji ဆိုတာ pop bio is pop ပုံးနေကိုပြောတာ။ရွယုတ်ဖင်းရွယုတ်ဖင်းဆိုတာနေ့စဉ်သောပစ္စည်းထင်းဆိုတာချိုသောစွန့်ချင်သောယင်းရွယ် music တန်စင်ဒေတာဒိတ်တောင်ပြောတယ်စိန်ချီစိန်ချီဆိုတာမင်းနည်းကိုပြောတာပါကြည့်ချင်ဝတ်ကြခဝင်းပုတ်စာတကြအားလုံးခိုင်းရှင်းပျော်သည်ခိုင်းရှင်းဆိုတာပျော်ရွှင်သောဟောင်းရှူဖာရှူဖာရှူဖာကုန်းဖူ功夫功夫善玩善玩
上完还升职日用品甜酸音乐升职句子课文大家开心书法功夫上完还升职日用品甜酸音乐升职句子课文大家开心。好，我们看一下句子。好，我们学句子怎么加的一个例来咱们。题目是什么？题目是陈老师教我们中文课。哦，陈老师下亲爱的教点米的我们怎么如果？陈老师教我们下亲爱的教点米的中文课得有八大啥个？然后得有八大的八大的不差的个点米的中文课。好，爸爸教弟弟书法。爸爸皮皮呀叫弟弟，你留个点笔嘞，而你留点看了咯。叫弟弟，你留点笔嘞，书法手段一旦你有点笔啊。然后第八声，包括叫呢，叫个这个叫个弟弟的呢，皮皮卡你留个点笔嘞，爸爸叫弟弟，包点笔嘞，书法手段一旦你有。妈妈叫妹妹，中文歌。妈妈咪咪呀，叫妹妹，你妈给我点笔嘞，中文歌得有得听，而得有得听我点笔啦。阿妹个，你妈给我点笔啦，你妈俩点看啦。阿什么？妈妈叫妹妹，中文歌，咪咪个，你妈给我得有得听点笔。下一个，体育老师教我们中国功夫，然后体育软阿克萨古表啦。体育老师说：“阿克萨斯亚说，然后叫嘛，就考虑一下盖亚斯亚，我弄盖亚斯亚。而体育老师盖亚斯亚个，叫我们就弄如果准备的中国功夫，得有哪个也功夫准备的。然后，阿克萨斯亚盖亚斯亚就弄如果功夫个啥你不了解哪了，得有哪个功夫说功夫个啥你准备的不？啊，叔叔。”屋里啊的钱上完钱我们就要看那呗，上完一旦那东西来么的嘞，还钱看电视，还落地的钱看，没加看那是个几的电视 TV，TV 两么加看那几的，哦，表现哪了？屋里个一旦那的东西 TV 的几的，大没有喂，然后叔叔钱上完还钱看电视，屋里个一旦那的东西 TV 嘞。记得嘞，下一个，升职里哦，的某年嘛的有一些衣服，一些的穿衣服是吧？要为啥的？哎呦，有一些衣服为啥的休息嘞？还有哦，哎，并不是的嘞，一些日用品的穿，你怎能别是的穿嘞？是的，哎呦，你的裤边哦，拿的裤吧，它是的，咱们有表现呐，这裤是的，拿的裤吧，它是的嘞。二项目，就那路，那个嘛，他们啥也没做些，对吧嘞？他们我这大黑呢啥嘞？我大黑呢嘞啥的嘞？那古老啥嘞？对吧？没有呗？你嘛嘞？路呗？第一把嘞，这大嘞嘛，为啥嘞？是的嘞？俺那边我，那是那边谁的吧？是的，俺说这张嘛，那没有东西在，对吧？没有呗？俺娘嘛，还有东嘞。然后，甚至里有一些衣服，还有一些日用品。然后第。这大的嘛，他话说那这大的嘛，包年嘛，一年的洗的嘞，他一年洗的，那是种比谁的吧，洗的的。然后他说，妹妹，你妈的呀，喜欢甜的哦，你妈的个喜欢你的甜的，吃过你的，吃了一样的你的，还喜欢哦，你的对的，酸的，甜的一样的你的，然后表现了你妈的吃了再的，甜的再的，然后那喉咙再的没有。
ဒီရလဲကြိုက်တယ်ဒီရလဲကြိုက်နှစ်ခုလုံးကြိုက်တာမျိုးပြောခြင်းဟိုင်းဆိုကြစကားလေးကိုတွဲသုံးလိုက်တာမိမ့်မရှိဝမ်းထင်တယ်ဟိုင်းရှိဝမ်းစွမ်းတယ်အဲ့ညီမလေးကအချိုလဲကြိုက်တယ်အချင်းလဲကြိုက်တယ်ဒါပဲပြောချင်တာကတော့โอเคဒါဆိုရင်နောက်တစ်ခေါက်ပြန်ပြမယ်ရှူရှူချန်ဆောင်ဝမ်းဟိုင်းချန်ခန့်ကျန်ရှုဦးလေးကအင်တာနက်သုံးတယ်ပြီးတော့တီဗီလဲကြည့်သေးတယ်ရှမ်းကြည်လီယိုရီရှေရီဖူဟိုင်းယိုရီရှေရူယုံဖင်အဲ့တော့ဒီပုံးထဲမှာအင်ကြီးတွေလည်းရှိတယ်နေစုံပစ္စည်းတွေလည်းရှိသေးတယ်။မိမ့်မိတ်ရှိဝမ်းထန်တယ်။ဟိုင်းရှိဝမ်းစွမ်းတယ်။ညီမလေးကအချိုကိုကြိုက်တယ်။အချင်းလည်းကြိုက်သေးတယ်။ Okay ဒါဆိုရင်ဒီနေ့ဒီဘက်ကြိုက်နေပတ်သက်ပြီးကျွန်တော်ရှင်းပြတာနားလည်မယ်လို့ကျွန်တော်ယူဆပါတယ်။ Okay ကျွန်တော်ဖတ်ကြည့်အောင်။ချင်းလောင်ရှင်းကြောက်ဝမ်းမန်ဂျုံဝင်ခေါ့။ချင်းလောင်ရှင်းကြောက်ဝမ်းမန်ဂျုံဝင်ခေါ့။ပါပါကြောက်တိတိရှူဖာ။ပါပါကြောက်တိတိရှူဖာ။ရှူဖာ။ပါပါကျောက်တိတိရှူဖာမိမ့်မိတ်ကျောက်sorry မာမာကျောက်မိမ့်မိတ်ကျုံဝင်ကောမာမာကျောက်မိမ့်မိတ်ကျုံဝင်ကော体育老师教我们中国功夫体育老师教我们中国功夫叔叔前上完还想看电视叔叔前上完还想看电视箱子里有一些衣服还有一些日用品箱子里有一些衣服，还有一些日用品。妹妹喜欢甜的，还喜欢酸的。妹妹喜欢甜的，还喜欢酸的。陈老师教我们中文课。爸爸教弟弟书法，妹妹 ，sorry， 妈妈教妹妹中文歌。体育老师教我们中国功夫。叔叔前上完还想看电视，箱子里有一些衣服，还有一些日用品。妹妹喜欢甜的，还喜欢酸的。好，我们看一下我们读课文多少个字啊？陈老师教我们中文课。这学期，学期是吧？学着等于的期是吧的？你也得了吧？这个，这学期咋的呢？မလားပါစာသင်နေ့ကိုပြောချင်ရွှေချီအဲ့တော့စာသင်နေ့ဆိုတာဒီနှစ်စာသင်နေ့အတော်လေးအဲ့ဒါကိုပြောချင်တာစာသင်နေ့နဲ့နှစ်ကာလတွေပြောချင်တာချိန်ကာလတွေပေါ့နော်ကြဲ့ရွှေချီဒီစာသင်နှစ်မှာတဲ့ချိန်လောင်ရှင်းချိန်လောင်ရှင်းကဆရာချင်းကကြောက်ဝမ်းမယုံဝံခကျွန်တော်တို့ကိုတရုတ်ဘာသာစကားကိုသင်ပေးတယ်တရုတ်ဘာသာစကားရဲ့ဒီပုံစံတွေကိုသင်ပေးတယ်လီလောင်ရှင်းဆရာလီရတော့တဲ့ကြောက်ဝမ်းကျွန်တော်တို့ကိုသင်ပေးတယ်ယင်းရွက်ခယင်းရွက်ခဆိုတော့ဒီဗာလဲဟိုဘယ်လိုပြောရမလဲတခြင်းနဲ့ပတ်သက်တဲ့ပုံစံတွေတခြင်းနဲ့ပတ်သက်တဲ့ပညာရည်တွေကိုသင်ပေးတာယင်းရွက်ခအဲတော့ music class ပေါ့နော်ဒီသင် music class တေးဂီတာနဲ့ပတ်သက်တဲ့သင်တန်းပေါ့နော်အဲ့ဒါတွေကိုသင်ပေးတယ်ချင်းထင်းဒီနေ့ကတော့တဲ့ရှင်းချီယီဆိုတာတင်းလာကိုပြောတယ်ဒီနေ့ကတော့တင်းလာလေးပါရှန်ဝူဩမနက်ပိုင်းနော်ရှန်ဝူဆိုဝမ်းပန်ကျွန်တော်တို့အတန်းမှာယိုရှိတဲ့ကျုံဝင်ခတရုတ်ဘာသာစကားရှိပါလေ။ရှန်ဦးဝမ်မပန်းယိုကျုံဝင်ခအဲ့တော့မနေ့ပိုင်းမှာကျွန်တော်တို့အတန်းမှာမနေ့ပိုင်းကျွန်တော်တို့အတန်းမှာတရုတ်ဘာသာစကားသင်တန်းရှိတယ်။ချိန်လောင်ရှုဆရာချိန်ကတော့ကြောက်သင်ပေးတယ်ဝမ်မကျွန်တော်တို့စိန့်ချင်းဩမင်းနီနီကိုလည်းသင်ပေးတယ်ဆရာချိန်ကကျွန်တော်တို့မင်းနီလည်းသင်ပေးတယ်။ဟိုင်ကြောက်ဝမ်မဘောဟိုင်ကြောက်သင်ပေးသေးတယ်ကြောက်ဝမ်းမကျွန်တော်တို့ကိုကြည့်ကြခခဝင်ဝကြတယ်နဲ့ပုံစံတွေပါတင်ပေးသေးတယ်အဲ့တော့ချင်းလောင်ရှုကတရုတ်ဘာသာတကားကိုသင်နေဆရာသူကမင်းနည်းတွေကိုသင်ပေးတယ်ဒါအပြင်ကိုဝကြတယ်ရောပုံစံတွေရောပါသင်ပေးသေးတယ်ဒါကိုပြောချင်တာအဲ့တော့ချင်းလောင်ရှုကြောက်ဝမ်းမစိန့်ချီဟိုင်ကြောက်ဝမ်းမကြည့်ကြခခဝင်ရှာဦးဩရှာဦးဆိုညနေပိုင်းဝမ်းမကျွန်တော်တို့မှာရိုရင်းရွက်ခဩညနေပိုင်းကျတော့ဗာရှိတယ်ရင်းရွက်ခmusic class ရှိတယ်အဲ့တော့ဒေဂီတာနဲ့ပတ်သက်တဲ့သင်တန်းပေါ့နော်လီလောင်ရှင်းဆရာမလီကတဲ့ကြောက်ဝမ်းမကျွန်တော်ကိုသင်ပေးတယ်ဂျုံဝင်ခတရုတ်တချင်းသင်ပေးတယ်တဲ့တာကြအားလုံးသုံးတာကြအားလုံးကဆိုရင်ဟင်ခိုင်းရှင်းအယံကိုပြောရှင်းတယ်အဲ့တော့တာကြသုံးဟင်ခိုင်းရှင်းအားလုံးကအယံကိုပြောရှင်းနေတယ်ဟောကြိုင်လိုက်ချင်းလောင်ရှင်းကြောက်ဝမ်းမဂျုံဝင်ခကြဲ့ရွှေချီဒီစားတဲ့နေ့မှာချင်းလောင်ရှင်းကြောက်ဝမ်းမကျုံဝင်ခဆရာချင်းကကျွန်တော်တို့ကိုတရုတ်ဘာသာစကားသင်ပေးတယ်လီလောင်ရှင်းကြောက်ဝမ်းမရင်းရွက်ခ
ဆီယမ်မာလီကတော့ကျွန်တော်တို့ကိုမျူစစ်ကလပ်တိကိတာနဲ့ပတ်သက်တဲ့သင်တန်းတွေသင်ပေးတယ်။ချင်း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 ဒီနေ့ကတော့တနေ့အားနေပါ။ရှောက်ဝူမနက်ပိုင်းမှာဆိုရင်ဝမ်မန်ပန်းကျွန်တော်တို့အတန်းမှာရိုးကျုံးဝခတရုတ်ဘာသာစကားနဲ့ပတ်သက်တဲ့ဒီပေါ်စာသင်စာအုပ်တွေသင်ရမယ်၊စာရည်သင်ရမယ်။ချင်းတော်ရှင်ဆရာချင်းကတော့ကျောက်ဝမ်မန်ကျွန်တော်တို့ကိုသင်ပေးတယ်၊စိန့်ချင်းမီနီနဲ့သင်ပေးတယ်၊ဟိုင်ကျောက်သင်ပေးသေးတယ်၊ဝမ်မန်ကျွန်တော်တို့ကိုသင်ပေးသေးရဲ့ကြည့်ချက်ဟခွေဝကြတဲ့ပုံစံတွေကိုလည်းသင်ပေးသေးတယ်။ရှာဘူးညနေပိုင်းမှာဆိုရင်တော့ဝမ်မန်ကျွန်တော်တို့ယိုရင်းရွက်ခအဲ့တော့ music club ဒေဂီတာနဲ့ပတ်သက်တဲ့သင်တန်းလည်းရှိတယ်။ဒီလောက်ရှုဆ ्याम လီကတော့ကြောက်ဝမ်မန်ကျွန်တော်တို့ကိုသင်ပေးတယ်။ကျုံးဝင်ကတရုတ်တချင်းသင်ပေးပါတယ်။တာကြာသုံးခင်ခိုင်ရှင်အားလုံးကတော့အရန်ကိုကြော်ရှင်ကြပါတယ်။ဟောဒါဆိုရင်နားလည်းမထင်ဘူးနော်ညီမလေးပြန်လာဆိုကြည့်အောင်။ချင်းလောက်ရှုကြောက်ဝမ်မန်ကျုံးဝင်ခကျေရွှေချင်းချင်းလောင်ရှုကြောက်ဝမ်မန်ကျုံးဝင်ခလီလောင်ရှုကြောက်ဝမ်မန်ယင်းရွက်ခချင်းတန်ချင်းချီရှန့်ဝူဝမ်မန်ပန်ယိုကျုံးဝင်ခချင်းလောင်ရှုကြောက်ဝမ်မန်စင်ချီဟိုင်ကျောက်ဝမ်မန်ကြည့်ချေဟခဝင်ရှာဝူဝမ်မန်ပန်ယိုယင်းရွက်ခလီလောင်ရှုကြောက်ဝမ်မန်ကျုံးဝင်ခဒါကြတော့ဟင်ခန်းရှင်ချင်းလောင်ရှုကြောက်ဝမ်မန်ကျုံးဝင်ခကျေရွှေချင်းချင်းလောင်ရှုကြောက်ဝမ်မန်ကျုံးဝင်ခလီလောင်ရှု在我们音乐课今天星期一上午我们班有中文课陈老师叫我们生词还叫我们拒绝和课文下午我们班有音乐课李老师叫我们中文课大家都很开心好到时候你就能听听听给他啊看那么巧嘎还有那么多啊看那么巧嘎我家里ပုံစံတွေမင်းကြီးတွေကိုကျွန်တော်တင်ပေးခဲ့တာလေအဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ဟဲ့ရီသတိသမားတွေလည်းဒီဗီဒီယိုလေးကိုလေ့လာပြီးတော့ဒီရုပ်စာအကြီးချင်းတွေတို့တက်ပါစေလို့ဆုတောင်းပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆက်ဆက်သားကြကြကြ